Talking about my different story, podcast episode 1 ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ပါကျမတို့ကကိုယ်စိတ်ချမ်းသာရာကိုကိုပြောရွှင်ရာကိုလုပ်နေနိုင်ဖို့အရေးကြီးပါတယ်ခုဒီ podcast လေးကိုကျမလုပ်တယ်ဆိုတာကလည်းကျမအတီးလုပ်တာမဟုတ်ပါဘူးကျမအပြောလုပ်တာပါကျမ အချမ်းလာဝယ်ရှိအောင်မထင်တယ်ကျမတိချာမမှတ်မိတော့ဘူးပေါ့နော်အရင်ရွှေရတယ်လို့တော့မထင်ပါနဲ့ဆိုတော့ကျမတို့ဘလို့တွေ့လဲဆိုတော့အဲ့ချိန်တော့ကပေါ့နော်ကျမမိကကျမအောင်ဖုန်းဝယ်ပြီးထားတယ်ခေါက်ဖုန်းလေးပေါ့နော်တနေ့လဲကြာရောကျမဖုန်းလေးကို message တကူဝင်လာရောဗာ message လဲဆိုတော့ကျမအတီချာမမှတ်မိဘူးဒါပေမဲ့တကယ်ချင်းတယောက်ကိုပို့တယ်